ပရိသတ်များအားလုံးမင်္ဂလာပါရှင်ကျမရရဲ့ဆယ်လီပလနက်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်တော့ဒီမအရန်ကြိုက်လို့အားပေးခဲ့ရတဲ့ဘလုံးတဲ့အနာရရှိသွားတဲ့အတွက်အမွေးခန့်တဲ့အနေနဲ့ရှီလက်စုမဲဖောက်ပြီးမယ်ဆိုရင်မိကပြအကြောင်းကိုတင်ဆက်ပြီးသွားပါမယ်ရှင် ပရိသတ်ကြီးရဲ့အနုပညာနယ်ပယ်မှာဆယ်စုနှစ်ခုကြာရည်တည်ခဲ့ပြီးဒီကနေ့ချိန်ထိအမီလီဆယ်ဖြစ်တဲ့တေးဥဆောင်မိကပြကတော့လက်ရှိချိန်မှာအနုပညာလုပ်တွေကိုရနာထားပြီးဥပစာတွေကိုလိုင်းဖလက်ရောင်းချပေးနေတာကိုတွေ့နိုင်ပါတယ်ရှင်မိကပြကတော့ကိုပိုင်ဖက်ရှင်ဆိုင်ကြီးကိုလည်းဖွင့်လှစ်ထားပြီးချစ်ခင်အားပေးကြတဲ့သူတွေကိုဝက်ဝက်ကွယ်အားပေးနေကြတာလေးဖြစ်ပါတယ်အွန်လိုင်းလိုက်ဆေး